Hello အားလုံးမင်္ဂလာပါကျွန်တော်တို့ပေါ့နော်ဒီအရှိရသင်ခန်းစာနှစ်ခုမှာလဲကျွန်တော်တို့ဒီ test တွေကို joining လုပ်တယ်နောက် splitting နောက်ပြီး combining ပေါ့နော်အဲ့လိုလုပ်တယ်ပြီးတော့ကျွန်တော် cleaning လုပ်တယ်နောက် case တွေ changing လုပ်တယ်ပေါ့နော်ဒီသင်ခန်းစာလေးတွေကိုကျွန်တော်ဒီအရှိရ video lesson တွေမှာကျွန်တော်ရှင်းပြခဲ့ပါတယ်အဲ့တော့ဒီ test data တွေဒီကျွန်တော်တို့ဒီ data analysis လုပ်တဲ့နေရာမှာမပါမဖြစ်အရေးကြီးတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီဆက်လက်ပြီးတော့မှာပေါ့နော်ဒီကြံရှိတဲ့ဒီ test နဲ့ပတ်သက်တဲ့data တွေကျွန်တော်ဆက်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ဒီနေ့ကျွန်တော်ရှင်းပြခြင်းတဲ့ test data တွေကတော့ကျွန်တော်မလုပ်တဲ့ဟာလဲဆိုတော့ remove လုပ်မယ်ပေါ့နော်remove လုပ်မယ်ပြီးသွားရင်ကျွန်တော်တို့ဒီ replacing လုပ်မယ်ပေါ့ဒီလိုမျိုးလေးကျွန်တော်တို့ဒီ test character တွေကိုလုပ်မဲ့ function လေးကျွန်တော်ပြောပြချင်ပါတယ်အဲ့တော့ကျွန်တော်ဒီနေ့အရှိရပေါ့နော်ဒီ Excel file ကတော့ဒီအရှိရ file နဲ့တော့အတူတူပါပဲဆိုတော့ okay အဲ့တော့ကျွန်တော်တို့ဒီမှာဆက်ပြီးတော့ကျွန်တော်ဒီ type ဒီကျွန်တော်တို့လုပ်ပြီးတဲ့အခါမှာဒီမှာ amount ပေါ့လေနော်အဲ့တော့ဒီ dollar amount နေရာမှာကျွန်တော်တို့ကအသုံးပြုပြီးတော့ကျွန်တော်တို့ဒီသင်ခန်းစာလေးရှင်းပြသွားပါမယ်အဲ့တော့ဒီ dollar amount နေရာမှာကျွန်တော်တို့ကဘာလုပ်ချင်တာလဲဆိုလို့ရှိရင်ဒီ Excel data ကကျွန်တော်ဒီတချို့အရှိရ data တွေပေါ့လေဒီအရှိမှာဆိုလို့ရှိရင်ဒီလိုမျိုးအရာအောင်ခဲအောင်လေးအနောက်ခံမှာခြေထားတဲ့ data တွေကကျွန်တော်ဒီ program ကနေပေါ့နော် software ကနေကျွန်တော် direct download လုပ်ထားတဲ့ဟာပေါ့အဲ့တော့သူတို့ကဘာဖြစ်တယ်လဲဆိုတော့ဒီတချို့နေရာတွေမှာauto ဒီsetရဲ့ပုံစံလေးပါတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီကျွန်တော်ဒီ paint amount ပေါ့နော်ဒီမှာဆိုလို့ရှိရင်ဒါ paint amount ဖြစ်တယ်အဲ့တော့အဲ့ဒီ paint amount မှာဘာပါနေလဲဆိုလို့ရှိရင်သူက s ပါနေအရှိမှာအဲ့တော့ s 742.50 ပေါ့ဆိုလိုတာကသူကဒေါ်လာပေါ့နော် s ဆိုတာကတော့အဲ့လိုအဓိပ္ပာယ်ပေါ့အဲ့တော့ကျွန်တော်တို့ကဘာလုပ်ချင်တာလဲဆိုလို့ရှိရင်အဲ့ဒီ s ဆိုတဲ့ဟာကိုကျွန်တော်တို့ကဖျောက်ချင်တယ်ပေါ့နော်ဖျောက်ချင်တယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဖျောက်ပြီးတော့မှကျွန်တော်တို့ကဒီလိုအပ်တဲ့ amount ကိုကျွန်တော်တို့ကပြန်ပြီးတော့ပြင်ဆင်တာလုပ်မယ်ပေါ့အဲ့တော့ကျွန်တော်ပြောချင်တာကဒီ f column ကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ amount ကိုကျွန်တော်ပြန်ပြီးတော့pure data အဖြစ်ပြန်ပြီးတော့ကျွန်တော်တို့ remove လုပ်ဆရာရှိရလုပ်မယ် replace လုပ်ဆရာရှိရလုပ်မယ်ပေါ့နော်အဲ့လိုလုပ်မယ်ဆိုတဲ့အခါကျွန်တော်တို့ကတွက်မဲ့ data f ဖြစ်တယ်ဒီဘက်မှာလည်းဝေးနေတော့ကျွန်တော်တို့အရင် file လိုပဲဆို gh igk element လို့ pt ပေါ့နော် pt ကျွန်တော်တို့က hide လုပ်ထားလိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးbasic ကကျွန်တော်တို့ formula တွက်လို့ရသွားပြီပေါ့နော်အဲ့တော့ခုနကျွန်တော်ပြောခဲ့လို့ပဲဒီ program ကနေဒီ software ကနေ download တိုက်ရိုက်ဆွဲလိုက်တဲ့ဟာကကျွန်တော်တို့ကဒီ dollar နေရာမှာ s sign လေးပါနေတယ်အဲ့တော့ကျွန်တော်အဲ့တော့အရင်ဆုံး remove လုပ်မယ်ဖယ်ပြစ်မယ်ပေါ့နော်အဲ့တော့ကျွန်တော်ဖယ်မယ်ဆိုရင်ကျွန်တော်ဒီမှာ formula သုံးရမယ်အဲ့တော့သုံးရမယ့် formula က equal to sub sti ဆိုတော့ substitute ပေါ့နော် substitute ဆိုတဲ့ function ကိုကျွန်တော်တို့အသုံးပြုမှာဖြစ်တယ်အဲ့တော့အဲ့ဒီ substitute function ကိုကျွန်တော်တို့သုံးပြီးတော့ဒီအစားထိုးမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ substitute ဆိုပြီးကျွန်တော်နှိပ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ကသူ့ရဲ့ formula pattern ပေါ်လာတယ်ပေါ့အဲ့တော့ substitute ဒီဘာလို့ရမလဲဆိုလို့ရှိရင်အရင်ဆုံးသူပြောတာသူ့ရဲ့ဒီ test o ရှိတယ်နော် test o ရှိတယ် test new ရှိတယ်ပေါ့လေအဲ့တော့ဒီ o test new test ပေါ့ဆိုတော့နော် test o မို့ o test ပေါ့အဲ့တော့ကျွန်တော်တို့ကအရင်ဆုံးသူ့ရဲ့ formula pattern အရာဘယ် test ထဲမှာကျွန်တော်တို့ကသွားပြီးတော့ substitute နော်အစားထိုးမှာလဲဆိုတာကိုရွေးပေးရမယ်ဆိုတော့ကျွန်တော်တို့ဒီ data ထဲမှာဒီ set quad ထဲမှာရှိတဲ့စာကိုအစားထိုးမှာဖြစ်တဲ့အတွက်ဒီ f2 ကိုကျွန်တော်တို့အရင်ဆုံး select လုပ်လိုက်မယ်ပြီးတော့ comma ပေါ့အဲ့တော့ပြီးတော့ရင်သူ့ရဲ့ formula pattern ကိုကြည့်လိုက်တဲ့အခါမှာ o test ပေါ့နော်အဲ့တော့အစားထိုးခံရမယ်စလုံးအဟောင်းကဘာလဲဆိုတော့သူ့ကိုကျွန်တော်တို့ကအရင်ဆုံး import လုပ်ရမယ်အဲ့တော့ကျွန်တော်အစားထိုးခံရမယ်စလုံးအဟောင်းကကြတော့ဒီနေရာမှာကျွန်တော်တို့မလိုချင်တာကဒီ s ဖြစ်တယ်နော်ဒီဒေါ်လာနေရာမှာသူက s ပုံစံကြီးဖြစ်နေတော့ကျွန်တော်တို့အဒါကြီးကိုမလိုချင်ဘူးအဲ့ဒီ s ကိုကျွန်တော်တို့ဖျောက်ပြစ်မှာဖြစ်တယ်အဲ့တော့ကျွန်တော်ဖျောက်ပြစ်မဲ့ s ကိုရေးရမှာပေါ့လေကျွန်တော်တို့ဖျောက်ချင်တဲ့ဟာက o test က s ဖြစ်တယ်ဆိုရင် comment ပေးလိုက်တယ်ပြီးတော့ရင်အဲ့ s နေရာမှာကျွန်တော်တို့ဗာအစားထိုးမလဲပေါ့သူကမေးတယ်အဲ့တော့ s နေရာမှာကျွန်တော်ဘာမှအစားမထုတ်လေဟုတ်တယ်မလားကျွန်တော်သိချင်တာဒီဟာတွေပေါင်းလို့မြောက်စားလို့ပြရတဲ့ဒီမှာဆိုလို့ရှိရင်ဒေါ်လာ942ဆိုကျွန်တော်942ပဲလိုချင်တယ်အဲ့တော့ s နေရာမှာဘာမှအစားမထုတ်တော့ကြောင့်မလို့ဘာမှအစားမထုတ်တဲ့ဟာအသင်္ကေတဖြစ်တဲ့ decoration map ကိုတို့နှစ်ခါကျွန်တော်တို့ရေးလိုက်နော်ပြီးတော့ကျွန်တော်တို့ဘာလုပ်မလဲ enter နှိပ်လိုက်ဆိုရင်အဖြေကအခုလိုမျိုး942.53ညဆိုပြီးတော့မှအရှိက s ပျောက်သွားတယ်ပေါ့နော်ကျန်တဲ့ဟာတွေကျွန်တော်တို့ drop down လေးလုပ်လိုက်မယ်fail လုပ်လိုက် auto fail ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့က
ဒီအရှိရဲ့ S တီတော့ဒီမှာမြင်ရတယ်ပျောက်သွားပြီနော်ဒီနဲ့ရှင်ရဲ့ဒီမှာ S မပါတော့ဘဲကျွန်တော်ခဏန်းနေပဲဒေါ်လာအမောက်မှာသွားပြီးတော့တွေ့ရတယ်ဆိုတော့ပြဿနာတစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့ဒီ S ကိုဖြတ်လိုက်ပြီးမယ်လေဒီ S ရဲ့ဘေးနားက space လေးတစ်ခုချားနေမြင်ရမှာတယ်နော်အဲ့တော့အဲ့ space နဲ့ဒီခဏန်းနဲ့ကြားထဲမှာမြင်ရလွတ်လေးပေါ်နေအဲ့တော့ तू ကဒီမှာစလုံးတွေကိုကြည့်လိုက်တဲ့အခါမှာမကက်ဖဲနဲ့ तू က space တနေရာလာချားနေတော့အရှိမလွတ်နေတဲ့လေဟာနယ်တစ်ခုရှိနေတယ်အနောက်မှာသွားပြီးတော့ကျွန်တော်တို့ကဘာတွေ့ရလဲဒီလေဟာနယ်နဲ့ဒီခဏန်းနဲ့ကြောင်းမှာပေါ့နော်လွတ်နေတာလေဟာနယ်လေးဖြစ်နေတယ်အဲ့တော့ကျွန်တော်အဲ့လေဟာနယ်ကိုလည်းပြန်ပြီးတော့ဖြောက်ပြရမယ်အဲ့တော့ဖြောက်မိမယ်ဆိုတော့ခုနကကျွန်တော်တို့ရှေ့သင်ခန်းစာမှာသင်တဲ့ TRIM trim ဆိုတဲ့ formula သုံးလို့ရလားဆိုတော့မရဘူးဖြစ်တယ်ဘာကြောင့်လဲဆိုတော့သူ့ရဲ့ဒီ test တိဆောက်ပုံက formula နဲ့ကျွန်တော်ဆွဲထုတ်ထားတဲ့အတွက်သူကလုပ်လို့မရဘူးဖြစ်တယ် trim သုံးလို့မရတော့ကျွန်တော်ဘာဆက်သုံးမလဲစဉ်းစားတဲ့အခါမှာတခြားနည်းလမ်းတော့မရှိဘူးဒီ substitute ပဲနောက်တစ်ခေါက်ထပ်သုံးဖို့ဖြစ်လာတယ်ပေါ့အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်အောင်လဲဆိုရင်ဒီအခုလက်ရှိပေါ့နော်ဒီမှာရောက်နေတဲ့ဒီ S နဲ့ဒီ con နဲ့ဂျားတဲ့ကနေရာလေးကိုကျွန်တော်ထပ်ပြီးတော့အစားထိုးအောင်ပေါ့နော်နောက်တစ်ခေါက်ကျွန်တော်ခုနကကျွန်တော် S နေရာအစားထိုးပြီးပြီးတော့ကျွန်တော်ဒီမှာလွတ်နေတဲ့ဂျားတဲ့ space လေးကိုလည်းကျွန်တော်ဆက်ပြီးတော့အစားထိုးဖို့ဖြစ်လာတာပေါ့ဆိုတော့နောက်တစ်ခေါက်ကျွန်တော်တို့ double click နှိပ်မယ်အဲ့ဒီ formula မှာပဲအရှိမနောက်ထပ် substitute နောက်တစ်ခုထပ်သွားတာပေါ့နော်double substitute ဖြစ်သွားတာဗောလေ function အဲ့တော့ substitute ရဲ့formula pattern အရဆိုရင်သူကဆက်စချင်းခွင်းစားအနောက်ကရေးတဲ့ဟာ test ဖြစ်သွားတာဟုတ်နော် test ဖြစ်သွားဆိုကျွန်တော်ဒီမှာကျတော့သူ့မှာ formula နောက်ထပ်တနေရာရှိနေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဘာလို့လဲမလို့ဒီ formula အရဆိုလို့ရှိရင်ကျွန်တော်တို့ကဆက်ပြီးတော့ test ကိုတော့မရွေးတော့ဘဲနဲ့အနောက်မှာကျွန်တော်တို့ comma ဆိုပြီးတော့ဒီ o test ကိုပေးရမှာနော်အဲ့တော့ o test ကo test ကဘာလဲဆိုတော့ကျွန်တော်တို့ကအစားထိုးခံရမယ့်ဟာကိုပြောတာเนาะအဲ့တော့ကျွန်တော်ခုနပြောခဲ့တယ်အစားထိုးခံရမယ့်ဟာကို O test နေရာမှာသုံးရမယ်ဆိုတော့ဒီမှာအစားထိုးခံရမယ့်နေရာကဒီလွတ်နေတဲ့ space လေးဖြစ်တယ်လေဟာနယ်လေးကို S နဲ့ဒီ9နဲ့ကြာမြင်ရမှာเนาะအဲ့လေဟာနယ်လေးကိုကျွန်တော်တို့ကညွှန်းပေးရမယ်ညွှန်းမယ်ဆိုတော့ကျွန်တော်ကဒီမှာတော့ S တုံးကတော့ကျွန်တော်ဒီမှာ S ဆိုပြီးတော့ညွှန်းပေးလိုက်တယ်ပြဿနာမရှိဘူးအဲ့တော့ဒီလေဟာနယ်ကိုကျွန်တော်ညွှန်းစရာစကားလုံးမရှိတော့ကျွန်တော်တို့ဒီအရှိမတင်ခဲ့တော့ splitting test data တင်တော့ MIT mix ဆိုတဲ့ function ရှိတယ်အဲ့တော့ mix ကပုံစံကြောင့်ကျွန်တော်ဒီအလဲရောက်နေတဲ့ဘယ်နှလုံးမြောက်ကဟာလဲဆိုတော့ကျွန်တော်ညွှန်းလို့ရတယ်အဲ့တော့ကျွန်တော်အမှနောက်ထပ်တစ်ခါဒီ mix ဆိုတဲ့ function မှာထပ်သုံးရတယ်အဲ့တော့ mix ဖြစ်သွားတယ်ပြီးတော့ mix ရဲ့ function အရဆိုတော့ test ကိုရွေးပြီးရအဲ့ test ကဒီဟာပေါ့နော်ဒီဟာပြီးတော့ step number ဆိုတာဘယ်နှလုံးမြောက်ကစမှာကျွန်တော်တို့ကဒီမှာမြင်တယ်လေ S နဲ့9နဲ့ကြာနေရာလေးဒုတိယနေရာဖြစ်တာပေါ့နော် S ကပထမနေရာဒီလွတ်နေတဲ့ space လေးကဒုတိယနေရာပေါ့ step number ဒီတော့နှလုံးမြောက်ကနေစမယ်ပေါ့နော်နှလုံးမြောက်ကနေရာကို step number ထားလိုက်မယ်ပြီးတော့အဲ့နှလုံးမြောက်ကနေစပြီးတော့ဘယ်နှလုံးထိယူမှာလဲဆိုတော့ number of character ရှိတယ် number of character ကျွန်တော်တို့ဒီ substitute function ကိုကျွန်တော်သွားနေရနော် mid function ကကျတော့ဒီလေဟာနယ်လို့ကျွန်တော်ညွှန်းနေလို့သုံးတာအဲ့တော့ကြည့်လိုက်လေကျွန်တော်ဒီလေဟာနယ်ကိုအဲ့နေရာဒုတိယမြောက်နေရာဖြစ်တယ်အဲ့တော့အဲ့ဒုတိယမြောက်နေရာကနေဘယ်လုံးယူမလဲဆိုတော့တလုံးပဲယူမယ်ဘာလို့ဆိုအဲ့လေဟာနယ်ပဲလိုချင်တာဘေးနာခွန်လေးနှစ်ကိုကျွန်တော်မလိုချင်အဲ့တော့တလုံးပဲယူမယ်အဲ့ mid function က f2 ပြီးတော့ 2.1 တလုံးပဲကျွန်တော်ယူမယ်အဲ့မလို့အဲ့ဆိုလို့ရှိရင်အဲ့ဒါကလေဟာနယ်လို့ကျွန်တော်ညှိုးပေးလိုက်ပြီပြီးတော့ကျွန်တော်ဒါ substitute function မှာဆိုရင်သူရဲ့ function pattern ရဆိုတာ o test ပြီးသွားပြီအဲ့တော့ new test ကဘာလဲတဲ့အဲ့လေဟာနယ်နေရာမှာကျွန်တော်ဘာအစားထိုးမလဲဘာမှအစားမထိုးဒီတိုင်းပဲထားမယ်နော်ဘာမှအစားမထိုးတဲ့ double quotation mark နှစ်ခါကျွန်တော်တို့ပြန်သွင်းလိုက်တာပေါ့ပြီးတော့ရင်ခွင်းပိတ်လိုက်မယ်အဲ့တော့ခွင်းပိတ်တဲ့အခါမှာကျွန်တော်ဒီမှာခွင်းလေးတွေကအယောင်လေးရှိတယ်နောက်ဆုံးခွင်းပိတ်သည်အမဲအောင်ဖြစ်ရနော်မဲအောင်ဖြစ်ကျွန်တော်တို့ formula ပြီးသွားပြီပေါ့ okay အဲ့တော့ enter နှိပ်လိုက်ဆိုရင်ဒီမှာတွေ့ရပါလိမ့်မယ်နော်ဒီဘက် down ကိုကတ်သွားပါပြီခွန်လေးနှစ်ကအောက်ကဟာတော့ကျွန်တော် formula ကိုမ down ကနော်copy မကူးချသေးတော့သူကတစ်လုံးစာလွတ်နေတယ်ဟောကျွန်တော် copy တွေကူးချလိုက် double click နှိပ်လိုက်ဆိုရင်အားလုံးဒီဘက် down ကိုမဖြစ်သွားပြီလေကတ်သွားပြီပေါ့ဟုတ်မနော်အဲ့တော့ခုနကဒီ mix ဆိုတဲ့နေရာမှာဒါနည်းနည်းလေးရှုပ်နေလို့စိတ်ထဲမှာရှိရင်ဒီ mix ဆိုတဲ့ formula ကိုကျွန်တော်ပြန်ပြီးတော့ရှင်းပြမယ်။ဘာကြည့် mix ဆိုတာဟာကျွန်တော်တို့ကလိုချင်တဲ့စလုံးရည်ညွှန်းတာပဲအဲ့တော့ equal to MIT mix နော်ပြီးတော့ကျွန်တော်ဒီမှာဒီစာသားလေးဟုတ်ပြီနော်အဲ့တော့ကျွန်တော်လိုချင်တာဒီလေဟာနယ်လို့ခုနပြောနော်အဲ့တော့လေဟာနယ်ဒီဘယ်နှလုံးမြောက်လဲ S ကနေစရင်လေဟာနယ်ဒီဒုတိယနေရာပေါ့အဲ့တော့2အဲ့တော့အဲ့နေရာနေကျွန်တော်ကတစ်လုံးပဲယူလို့ပြောရဆိုတော့1ပဲယူမယ်နော်အဲ့လေဟာနယ်တနေရာလေးကိုကျွန်တော်ယူမလို့အတိတ်ပဲအဲ့တော့ enter နှိပ်လိုက်ဒီမှာဘာမှမပေါ်ဘာကြောင့်လဲသိလားဒီမှာလေဟာနယ်ဖြစ်နေလို့ဒီမှာဘာမှမပေါ်ဘူး formula တော့ရှိတယ်နော်အဲ့ဒါကိုကျွန်တော်တို့ကဒီထဲမှာအစားထိုးခံရမယ့် o test နေရာမှာထည့်လိုက်တဲ့သဘောပဲနော် substitute function ရဲ့ o test နေရာမှာကျွန်တော်တို့ထည့်လိုက်တဲ့သဘောတရားပဲ
okay မယ်เนาะဆိုတော့ဟုတ်ပြီဒါကတော့ကျွန်တော်တို့ဘာလို့လဲဆိုရင် remove လုပ်တယ်ပြီး replace လုပ်လိုက်တယ်ပြန်ပြီးတော့ကျွန်တော်တို့အစားထိုးလိုက်တယ်ပေါ့เนาะအဲ့ substitute function သုံးပြီးကျွန်တော်တို့အစားထိုးလိုက်တယ်အဲ့တော့ okay ကျွန်တော်တို့ dollar amount တွေရပါပြီဆိုတော့ဒီရလာတဲ့ data တွေကျွန်တော်တို့အားလုံးစုစုပေါင်းပေါင်းတော့မှာပဲလေပေါင်းမယ်ဆိုကျွန်တော်တို့ exam မှာတည်ရတဲ့အတိုင်းဒီနေရာကိုသွားပြီးကျွန်တော် auto sum လေးနှိပ်လိုက်တာပေါ့เนาะအဲ့တော့ auto sum နှိပ်တဲ့အခါမှာ auto မပေါ်လာဘူးဖြစ်နေတယ်အဲ့တော့ကျွန်တော်ဒီကနေဒီထိပြန်ပြီး select ပေးလိုက်အောင်เนาะ okay ပြီးတော့မှ enter နှိပ်လိုက်ဆိုရင်သူက0ဖြစ်နေတယ်ဘာကြောင့်လဲပေါင်းလို့လည်းမရနှုတ်လို့လည်းမရဒါအကြောင်းရှိပါတယ်ကျွန်တော်တို့ဒီ test data တွေအရာသူဒီ test အနေနဲ့ပဲပြန်ပြီးတော့ formula အရာကျွန်တော်တို့ result အဖြေရလဲ result ကလည်း test အနေနဲ့ပဲရတာပေါ့လေဆိုတော့ကျွန်တော်တို့ကဒီ test result ဖြစ်နေတာကိုကျွန်တော်တို့က test ဆိုလို့ရှိရင်အားလုံးသိရမလား ABCD EFG လို့စလုံးမျိုးဆိုပေါင်းလို့နှုတ်လို့ညှောက်လို့စားလို့မရနိုင်ဘူးဆိုတော့ကျွန်တော်တို့ကဒါကိုဒီ test နေရာကိုတန်ဖိုးတွေပေါင်းလို့နှုတ်လို့ရတဲ့ value function value format အနေနဲ့ပြောင်းရမှာပေါ့နော်ပြောင်းတဲ့အခါမှာလည်းအရင်တော့ကျွန်တော်သိထားဒီ general ဆိုပြီးတော့ဒီမှာပါညာအဲ့လိုပြောင်းနေမရဘူးဘာလို့ကျွန်တော်ဒီမှာ formula ရှိနေတာဟုတ်ဒီမှာလည်း formula ရှိတယ်အဲ့တော့ဆိုတော့ကျွန်တော်အဲ့ formula ကိုပေါင်းလို့နှုတ်လို့ရတဲ့တန်ဖိုးရှိတဲ့ data အနေနဲ့ပြောင်းရတော့မယ်အဲ့တော့တန်ဖိုးတွေပါတဲ့ data အနေနဲ့ပြောင်းမယ်ဆိုရင်သူ့ရဲ့ function formula နာမည်ဟာလည်း value value ဖြစ်ပါတယ်အဲ့တော့ခုန substitute ရဲ့အရှိမ value ဆိုပြီးကျွန်တော် double click နှိပ်မယ်ဆိုရင်ဒါ formula အနောက်မှာကျွန်တော်တို့က value ဖြစ်အောင်ကျွန်တော်တို့လုပ်လိုက်တယ်ပေါ့လေ formula အားလုံးကိုတန်ဖိုးရှိအောင်ကျွန်တော်တို့ထည့်လိုက်တယ်เนาะပြီးသွားရင်ဒီနောက်မှာဘာဖြစ်သွားလဲဆိုတော့သူ့ရဲ့ဟိုကကွင်းစာလေးကအနီရောင်လေးဖြစ်သွားတယ်အဲ့တော့အနီရောင်ကျွန်တော်တို့ကအမဲအောင်ဖြစ်အောင်နောက်တစ်ကွင်းထည့်လိုက်เนาะပြီးတော့ enter နှိပ်လိုက်ဆိုရင်ဒီမှာကျွန်တော်အားလုံးမြင်တဲ့အတိုင်းပဲညာဘက်ကိုကတ်သွားမယ်เนาะအဲ့တော့ exam မှာလည်းသတိထားမှာအဲ့လိုသူ့အတူ original ပေါ့လေเนาะကျွန်တော်တို့မှာ alignment တွေတော့လုပ်လို့ရတယ်ဒါပေမဲ့အဲ့လိုမလုပ်ခင်မှာညာဘက်ကတ်နေတဲ့ဟာဆိုလို့ရှိရင်တော့ပေါင်းလို့နှုတ်လို့ရတယ်ပေါ့ဘယ်ဘက်ကနေကျွန်တော် test ဖြစ်တယ်ပေါင်းလို့နှုတ်လို့မရဘူးသူကဘယ်ဘက်ညာဘက်ကတ်သွားပြီဖြစ်တယ်တော့သူကပေါင်းလို့နှုတ်လို့ရပြီအဲ့တော့ကျွန်တော် double click နှိပ်လိုက်အကုန်လုံးညာဘက်ကတ်သွားပြီเนาะဆိုတော့ဒီမှာကျွန်တော် auto sum နှိပ်ကြည့်မယ် enter နှိပ်မယ်ဒီမှာကျွန်တော်တို့အားလုံးပေါင်းရဲ့စုစုပေါင်းကိုကျွန်တော်တို့တွက်လို့ရတော့ပါပြီဒါကကျွန်တော်တို့ဘာကြောင့်လဲသူရဲ့ဒီ formula အရှိမဒီ value ဆိုတဲ့ function လေးကိုကျွန်တော်ထည့်ပေးလိုက်တဲ့အတွက်ဖြစ်တယ်အဲ့တော့ value ရဲ့ပြောင်းပြန်တော့ test ပေါ့နော် test function ဆိုတာလည်းရှိရတာနောက်သင်ခန်းစာတွေမှာကျွန်တော်ပြောပြပါမယ်ဆိုတော့ okay ဒါဆိုကျွန်တော်တို့အခုပေါ့နော်စလုံးတွေကို substitute function သုံးပြီးတော့ကျွန်တော်တို့ဘာလုပ်လဲအစားထိုးတယ် remove လုပ်တယ်เนาะပြီးတော့ကျွန်တော်တို့ဒီမှာပေါင်းလို့နှုတ်လို့ရအောင်လဲတန်ဖိုးရှိရဲ့ character တွေကိုကျွန်တော်တို့ value အနေနဲ့ကျွန်တော်တို့ဒီမှာဒီ formula သုံးပြီးတော့ကျွန်တော်တို့ပြောင်းလိုက်တယ်ပေါ့လေနော်အဲ့တော့အားလုံးပဲဒီသင်ခန်းစာကိုတော့နည်းနည်းတေချာလေးလေ့ကျင့်ကြည့်ပါဒီ file လေးလည်းကျွန်တော်ပေးထားတယ်အဲ့တော့နားလည်မယ်လို့လည်းကျွန်တော်ထင်ပါတယ်ဒီလိုနားမလည်ရရှိနေကျွန်တော်လာပြီးတော့ Viber ဖြစ်ဖြစ်ပေါ့နော် email ဖြစ်မေးလို့ရပါတယ်ဆိုတော့အားလုံးကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ